COVID-19 အတည်ပြုလူနာတွေထဲမှာအထူးကြက်မှတ်ကုသဆောင်တဲ့အသက်ရှူဆက်ပေးထားရသူစုစုပေါင်းကတော့၄၀၀နီးပါးရှိနေပါတယ်ဒီသတင်းကိုတင်ဆက်ဆောင်ပေးပို့ထားပါရရှင် ကျွန်တော်မှာကိုဗစ်-19ဒီပြူလူနာတွေ့ရှိမှုနှုန်းပြန်လည်မြင့်တက်လာသလိုရောဂါပြင်းထန်လုံကိုICUထဲရောက်တဲ့သူနဲ့အသက်ရှူဆက်ပေးထားရသူတွေလည်းမြင့်တက်လာတယ်လို့ကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူကဆိုပါတယ်လက်ရှိအချိန်တွေကICUတွေမှာကုသနေရသူထက်အသက်ရှူဆက်ပေးထားရသူကပိုများနေတဲ့အခြေအနေပါICUတွေမှာရောက်နေသူ136ဦးရှိပြီးအသက်ရှူဆက်ပေးထားရတဲ့သူကတော့237ဦးရှိနေကအဲ့ဒီလူနာတွေဟာအခုရပ်
里面是吧，兑现嘛，是吧？变高卖里面那个，可能在楼下的那个变高嘛。我变高卖的楼户，那起码说安心用什么了？安心用干嘛？过到某有那样的楼嘛，对呀，都在可能要去吧。然后反正那个先有那样的楼嘛，那样那再悄悄去吧。然后最近啊，最近啊，安心用改的，反正那个改的第一版嘛，多了的是吧？我下面有嘞，最近都有嘞，我最近怎么嘞？အခုလိုကုသမှုလုံးမြင့်တက်လာတာရွာဖြစ်ပွားသူပြင်းထန်သူတွေများလာတာကလည်းလူစုလူဝေးအများပြားဖြစ်ခဲ့တာကနေကုသမှုတွေမြင့်တက်လာခဲ့တာပါအဲ့ဒီလိုကုသမှုတွေများလာတဲ့အတွက်ကျန်းမာရေးနဲ့အားသောင်းကြီးဌာနကပြည်တွင်အနေနဲ့တက်နိုင်သမျှအိမ်မှာပဲနေကြဖို့ပန်ကြားချက်တွေထုတ်ပြန်ထားပါတယ်ဒါပေမဲ့ကပ်ရောဂါဖြစ်ပွားမှုအချိန်ကြာလာတဲ့အများပြည်တွင်အိမ်ထဲမှာနေဖို့ဆိုတာကလည်းအခက်အခဲတွေရှိလာလို့လမ်းမပေါ်ပြန်ထွက်လာကြရတယ်လို့လွှတ်တော်ကိုယ်စားလှယ်တဦးကလည်းသုံးသပ်ပြောကြားပါတယ်ပေါ့ပြမှုတော့မရှိဘူးဒါပေမဲ့ဟိုထူးခြားပြီးတော့ပို့ပြီးတော့ဒီလိုပေါ့ဟိုပို့ပြီးချင်းချင်းနဲ့တည်းအိမ်မှာပို့နေရဆိုတာမတွေ့ရဘူးသူတို့ stay home ကိုပို့နေဖို့တအားချက်မှတ်လို့ရှင်လေခုနကလို့ဒီပနမကဒီစိတ်ရောပြဿနာတအားချက်တော့လीဆက်ပတ်မှုပေးသည့်တိုင်အောင်ဒီလက်လက်ဆက်လက်လက်ဆက်နဲ့ဟိုဟာဒီပေါ်မှာဟိုနေ့စဉ်တနေ့စဉ်ဆိုတာပေါ်မှာတက်ရောက်မှုကရှိနေရောဒီပေါ်မှာချင်းချင်းချင်းနဲ့ပဲဆောင်ရရတဲ့သဘောလို့ဆိုတာမြင်ပါမြန်မာနိုင်ငံမှာကိုဗစ် -19 ကူးစက်မှုတွေကိုထိန်းချုပ်နိုင်မှုအတွက်ကူးစက်မှုမြန်မာနိုင်တဲ့နေရာတွေလူစီကားတဲ့နေရာတွေမှာပတ်စံနှာခေါင်းစည်းကိုတက်ဆင်ကြဖို့မျက်နှာအကာတက်ဆင်မှုစတဲ့လူလူလှုပ်ရှားမှုတွေကိုလည်းကျန်းမာရေးနဲ့အားသာဝန်ကြီးဌာနကတိုင်းရင်းသားကြီးနဲ့ပြည်내အသီးသီးမှလှုပ်ဆောင်နေပါတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 ဒီပြည်လူနာ 8,000 နီးပါးလောက်ရှိလာပြီးသေဆုံးလူနာကတော့ 1,900 ကျော်ရှိထားပါတယ်။ကျွန်မကတော့တင်းတင်းစောပါ